Hello မင်္ဂလာပါအလမ်မခေ channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ဓာတ်ပုံကိုနောက်ခံပုံဖြတ်ချင်တဲ့သူတွေအတွက်ဓာတ်ပုံကိုနောက်ခံပုံဖြတ်ပြီးတော့ Facebook web page မှာပဲဖြစ်ဖြစ်ကျွန်တော်တို့ profile မှာပဲဖြစ်ဖြစ်လုပ်ချင်တဲ့သူတွေအတွက်ကျွန်တော် Photolayer နဲ့လုပ်ပြသွားမှာဖြစ်ပါတယ်ပထမဦးဆုံး Play Store မှာဒီ software ကို download ထားရမှာဖြစ်ပါတယ် Play Store ကို download ပြီးဆိုတော့ကျွန်တော်တို့ Photolayer ကိုနှိပ်လိုက်မယ်တစ်ချက် Photolayer နှိပ်ပြီးလို့ရှိရင်ဒီမှာ load a photo အဲ့တော့တစ်ချက်ယူမယ်တစ်ချက်ယူပြီးတော့ကျွန်တော်တို့ဒီမှာဗျာအောက်ဆက်ချလိုက်မယ်ဆိုတော့ကျွန်တော်ဒီပုံလေးဖြတ်ပြမှာဖြစ်ပါတယ်ဒီပုံလေးဖြတ်ပြမယ်ဆိုတော့ဒီမှာ site တွေရွေးလို့ရတယ်ကျွန်တော်တို့ဒီမှာသူရဲ့ဒီ site 1:1 အဲ site နဲ့ပဲကျွန်တော်တွားလိုက်မယ်ပြီးတော့အပေါ်ကဒီဝင်ဒန်းကိုနှိပ်မယ်ဆိုတော့ဒီနောက်ခံပုံကြည်နေတဲ့ဟာတွေကတော့ဖြတ်ရတာလွယ်တယ်ဒီမှာကတ်ကိုနှိပ်မယ်ကတ်ကိုနှိပ်ပြီးတော့ကျွန်တော်တို့ကအလွယ်နည်းနဲ့ဖြတ်လိုက်မယ်ဆိုတော့ဒီ star ပုံလေး auto color ရွေးမယ်ရွေးပြီးတော့ဒီမှာကျွန်တော်တို့ကဒီအပေါင်းလေးလို့ဆက်ဝိုင်းတဲ့ဟာလေးနဲ့ကျွန်တော်တို့ဒီမှာတစ်ချက်ထောက်လိုက်မယ်ထောက်လိုက်ပြီဆိုတာနဲ့ဒီအင်ဂျီတွေအသားရုံနဲ့ပေါ်နေရဆိုတော့ကျွန်တော်တို့ကဒီပေါ်ကဘာတန်းလေးကိုကျွန်တော်တို့နဲ့ရွှေ့လိုက်မယ်ဆိုတော့ဒီမှာကျွန်တော်တို့ဒီလိုပဲလက်ဖြတ်လိုက်မယ်ဒီမှာကျွန်တော်တို့ဒီလိုပဲနည်းနည်းစီဒီမှာဒါလေးနဲ့လက်ဖြတ်လိုက်မယ်ဒီမှာဗျာအကုန်လုံးလက်ဖြတ်လိုက်မယ်ဒါလေးနဲ့ဖြတ်ရင်တော့အကုန်လုံးကတော့အဆင်ပြေတယ်ဒီမှာကျွန်တော်တို့ဒါလေးအကုန်ဖြတ်မယ်ဖြတ်ပြီးလို့ရှိရင်ဒီဟာလေးတွေဆိုတိတ်ပြီးတော့ဒီမှာဗျာဒါလေးတိတ်လေးတွေပေါ့တိတ်လေးတွေပဲကြံပြီအဲဆိုတော့ကျွန်တော်ကဒီ auto color magic ပြရနေပြီးတော့ဒီမှာ MAAUAL လို့ရေးထားတဲ့ခက်ပြက်လေးနှိပ်မယ်ခက်ပြက်လို့နှိပ်ပြီးတော့ကျွန်တော်တို့ကဒီဟာ site ကိုအသေးကြီးကိုကျွေးလို့ရတယ်ပြီးလို့ရှိရင်ဒီဟာလေးနဲ့ကျွန်တော်တို့အသေးစိတ်နည်းနည်းပေါ့ဒီဟာလေးကျွန်တော်တို့နည်းနည်းစီလက်ဖြတ်လိုက်မယ်နည်းနည်းချင်းစီလက်ဖြတ်လိုက်မှာဖြစ်ပါတယ်လက်ကိုဒီလိုဖြတ်တဲ့အချိန်မှာလက်ငြိမ်အောင်ထားရမယ်လက်ကိုငြိမ်အောင်ထားရမှာဖြစ်ပါတယ်ပုံလှလေးတစ်ပုံလိုချင်တော့စိတ်တော့နည်းနည်းရှိပေးရမယ်ဒီမှာစပင်လေးပဲကြံပြီးကျွန်တော်လည်းပုံလေးဆိုရင်ပြီးတော့မှဖြစ်ပါတယ်ဒီမှာလက်ပေးနားမှာနည်းနည်းကြံတယ်
ကိုဆိုရင်ကျွန်တော်တို့ကဒီပုံလေးရပြီဒီပုံလေးရပြီဆိုတော့ကျွန်တော်တို့စိတ်ကြိုက်ဖြစ်ပြီဆိုတော့အပေါ်ညာဘက်တော့မှတ်ချက်လေးနှိပ်မယ်မှတ်ချက်လေးနှိပ်ပြီးတော့ဒီမှာပေါ့နော်ဒီမှာကျွန်တော်တို့1 2 3 4ဒါလေးရွေးလို့ရတယ်ဒီကအစိမ့်လိုက်ပေါ့နော်ဓာတ်ပုံလေးကိုကျွန်တော်တို့ပြထားတဲ့ဟာကိုစမူးဖြစ်အောင်ပေါ့နော်ချောင်းမွေးအောင်ကျွန်တော်တို့ဓာတ်ပုံဖြတ်ပေးတာပြပါတယ်ကျွန်တော်တော့နံပါတ်3လောက်ထိထားလိုက်တယ်ပြီးလို့ရှိရင်ဓာတ်ကိုနှိပ်မယ်အဲ့ချိန်မှာကျွန်တော်တို့ photo လေးကနောက်ခံပြောရတယ်ဗျာကာဘာတော့ဘာတော့ပေါ့အဲ့ချိန်မှာလုံးလို့ရအောင်ကျွန်တော်တို့ကအစင်တက်ဖြစ်သွားတဲ့ပုံလေးတစ်ခုကိုကျွန်တော်ဖျက်ပြတာဖြစ်ပါတယ်မဆွေလို့လည်းဒီနေ့တည်းလုပ်ပြီးတော့ဆင်ပြေကြပါစေကျွန်တော်ရဲ့ subscribe ကျွန်တော်ရဲ့ channel လေးကိုလည်း like subscribe လေးနဲ့အောက်ပေးသွားလို့ရပါတယ်ဒီမှာကျွန်တော်တို့ကနောက်ဆုံးပို့စေးတာပေးစေးမယ်ဆိုတော့ကျွန်တော်တို့စေးကိုနှိပ်လိုက်မယ်ပြီးလို့ရှိရင်စေးကိုထပ်နှိပ်မယ်โอเคအဲ့ချိန်မှာကျွန်တော်တို့ကပုံလေးတစ်ပုံရပြီမဆွေတို့လည်းကိုလုံးဆင်ပြေကြပါစေ